လဲရင်ညွန့်ရဲ့နဲ့လိုက်ခဲ့ပါလားမြို့ကြီးစုရဲ့အစသာခြေတရင်ကြီးတဲ့မမရွှေမင်းသမီးမြို့ကြီးသူရဲ့မင်းတို့စိတ်နဲ့အသက်နဲ့လဲရမြင်စိမ့်စိမ့်မနိုင်ရှင်သာပါဘူးလဲရင်ညွန့်ရဲ့နဲ့ရောက်ဖူးအောင်လိုက်ပြပါမယ်ကွယ်အမလေးလဲကိုဖြည်းဖြည်းမောင်းပါကိုရဲ့တကယ်ပဲသူ့လဲကြီးစီရတာဖိနေရှင်တွေကိုအောင့်နေတာပဲစိတ်မရှိလိုက်တာတော့အောင်မလေးမမိုးရဲ့ဒီမဲ့လဲဆိုတာလေစိတဲ့ရင်ဖင်နှောင်းစိတ်ရှိပါသေးတယ်ဗျဟုတ်တော့အစမို့လို့ပါသူမအပြောကောင်းနှညိုနှပြလဲရင်လဲရင်ကိုစီရတာဖင်အောင်တဲ့ဗျာမြို့ကမာစီရီနဲ့စိုက်ကနဲ့လေကရူစာ